ဒီနေ့အတွက်နောက်ဆုံးရငွေလဲလှယ်နှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်စေ2100ကျပ်ပြည်ပရောင်လုံသားလာစာနှုန်း2890ကျပ်ပြင်ပပေါက်စေ3056ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်စေ1564ကျပ်ပြည်ပရောင်လုံသားလာစာနှုန်း2161ကျပ်ပြင်ပပေါက်စေ2305ကျပ်ဥရောပတရူရိုကိုစစ်ကောင်စီသတ်မှတ်စေ2310ကျပ်ပြည်ပရောင်လုံသားလာစာနှုန်း3190ကျပ်ပြင်ပပေါက်စေ3410ကျပ်ထိုင်းတပတ်ကိုစစ်ကောင်စီသတ်မှတ်စေ60.29ကျပ်ပြင်ပပေါက်စေ89ကျပ်မလေးရှားဒရင်းကစ်ကိုစစ်ကောင်စီသတ်မှတ်စေ450.35ကျပ်ပြင်ပပေါက်ဈေး662ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါငွေလဲလှယ်နှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်။နောက်ဆုံးရပြည်ရင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချက်သားကိုစစ်ကောင်စီသတ်မှတ်ဈေး22,600,100ကျပ်ရွှေကုန်းတဲ့အတင်းသတ်မှတ်ဈေး22,600,100ကျပ်ပြင်ပပေါက်ဈေး33,900ကျပ်15ပဲ့ရီတစ်ချက်သားကိုစစ်ကောင်စီသတ်မှတ်ဈေး23,3483ကျပ်ရွှေကုန်းတဲ့အတင်းသတ်မှတ်ဈေး23,3483ကျပ်ပြင်ပပေါက်ဈေး29,800ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2050ကျပ်ပရီမီယံဒီဇယ်တလီတာကို2030ကျပ်အောက်တိန်92တလီတာကို2020ကျပ်အောက်တိန်95တလီတာကို2135ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရစားအုံးစီဈေးနှုန်းတွေကတော့စားအုံးစီတပိတ်တာကိုစစ်ကောင်စီသတ်မှတ်ဈေး4,950ကျပ်ပြင်ပပေါက်ဈေးမှာတော့9,000ကျပ်ကနေ10,000ဝန်းကျင်ကြားဈေးပေါက်နေပါတယ်အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်ရှင်